အိန္ဒိယဝန်ကြီးချုပ်နရန်ဒရာမိုဒီရဲ့အာဏာရရုံးပေါင်းပါတီကဒါမဲ့9နှစ်အတွင်းနိုင်ငံစီးပွားရေးကိုအရှိန်မြှင့်တင်မှုတောင်သူတွေရဲ့ဝင်ငွေကိုနှစ်ဆဖြစ်စေဖို့နဲ့ခြေခံအဆောက်အုံတွေအတွက်အသုံးစရိတ်ကိုတွန်းမြှင့်သွားဖို့ခရီးပြုလိုက်ပါတယ်။မဲထက်ပြည်သူတွေကိုတွဲဆုံမေးမြန်းတဲ့ရလဒ်တွေအရဝန်ကြီးချုပ်မိုဒီရဲ့ညွန်ပေါင်းပါတီကမေလ19ရက်နေ့ကပြီးဆုံးခဲ့တဲ့
ဆောင်တဲ့အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDAR မေလ21ရက်နေ့ကတွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့ပြီးရွေးကောက်ပွဲမှာအနိုင်ရရှိမယ်လို့ယုံကြည်ကြောင်းထုတ်ဖော်ပြောဆိုခဲ့ပါတယ်။ဒါ့ပြင် BJP ပါတီရဲ့ရွေးကောက်ပွဲကြေညာစာတမ်းမှာဂရီကိုအတိုင်းနောင်ဝါနဲ့အတွင်းအခြေခံအဆောက်အုံကဏ္ဍအတွက် UP trillion 130ဘုနဲ့လေယာစိုက်ပျိုးရေးကြီးလက်ဒေတာဖွံ့ဖြိုးရေးတွေအတွက် 25 trillion 3ဆွဲသားဖို့အစီအစဉ်တွေအတင်ရေးဆဲထားတယ်လို့လည်းသူကပြောပါတယ်။ဗြိတိသျှကိုလိုနီအုပ်ချုပ်မှုလောက်ကနေလွတ်လပ်ရရှိမှု85နှစ်ပြည့်မြောက်မဲ့2022ခုနှစ်ထက်နောက်မကျဘဲတောင်သူတွေရဲ့ဝင်ငွေကိုနှစ်ဆတိုးပွားအောင်လုံဆောင်ပေးမှာဖြစ်တယ်လို့လည်းထပ်လောင်းပြောဆိုခဲ့ပါတယ်။မဲထက်ပြည်သူတွေကိုတွေးဆောင်ပေးမြန်ထားတဲ့စစ်တမ်း9ခုထဲက6ခုကတော့ NDA ကအောက်လွတ်တော်ရဲ့အမတ်နေရာ282နေရာကိုလွယ်တကူကျော်ဖြတ်နိုင်မှုရှိကြောင်းခံမှန်းဖော်ပြထားတယ်လို့သိရပါတယ်။အဓိကတိုက်ခိုက်ကွန်ကရက်ပါတီကတော့အဲ့ဒီဖော်ပြမှုတွေကိုပယ်ချခဲ့ပြီးမေလ23ရက်နေ့မှာမဲရေတွက်မှုတွေမပြုလုပ်မီမဲပုံတွေတင်းစီထားမဲ့နေရာတွေကိုသတိနဲ့စောင့်ကြည့်နေဖို့ပါတီဝင်တွေကိုတိုက်တွန်းထားပါတယ်။လက်ရှိအချိန်ထိတော့တိုက်ခိုက်ပါတီနှစ်သားစဉ်နီးပါးဟာမဲရေတွက်ဆက်တွေကိုမတမာမှုလုပ်ဖို့ကြိုးပမ်းမှုတွေရှိနေကြောင်းရွေးကောက်ပွဲကော်မရှင်ထံတိုင်ကြားထားတယ်လို့သိရပါတယ်။